အားလုံးပဲမင်္ဂလာခင်ဗျာဒီနေ့ကကျွန်တော်စိုက်ချူသွားမှာဖြစ်ပါတယ်ဒီမှာခေပင်လမ်းကွဲမှာမနက်စောရောက်နေပါတော့ကျွန်တော်မနေ့ကမှငွေဆောင်ပြန်လာတာငွေဆောင်သွားမှာလဲရွှေနဂါးနဲ့ဒီနေ့စိုက်ချူလဲရွှေနဂါးနဲ့သွားမှာဖြစ်ပါတယ်ကဲတင်မယ်ရောက်ပါပြီကရှယ်ပဲတက်ကြမင်္ဂလာပါရွှေနဂါးနဲ့သွားမယ်ကိုစင်တော့စပြီးတော့ထောက်ပါခင်ဗျာကျွန်တော်ကေမစကောင်ရောက်ပါပြီရှိနကတောင်မောကားနဲ့တက်ပါမယ်အာဒီတကားဖြည်းဖြည်းတော့အေးစတိုင်ရတာနော်မိုက်တကားအာတောင်မောဆက်တက်ပါပြီပြောလားလဲပြောမဲမပြောရဲဆိုရဲတက်နေရရူလာကုစားစီးနေရတော့ဗျာကျွန်တော်ဟူးစီပြည့်တက်လာပဲတက်မိုက်တော့ကွာမောင်ရကြကြဲနော်အေးဒီကောအဲ့ကံသားချက်ကိုရင်းဆိုင်တက်လာပြီဝေးဝိုက်ดิเนาะဝေးဝိုက်ดิเออลิงเนี่ยอ่ะเออဥစ္စာကင်မရာเนี่ยတော့လှပါတယ်ဒီပဲဒီပဲเดี๋ยวตัวเอาก็ซีပြီးတော့ตัวเอาเคเบิลซีเนาะเนาะเคเบิลเอามาเล่นกันแกแกอยากรู้เลยครับพี่ซีนี่บาร์เลยชิเออโคเคเบิลเนี่ยไม่ได้ไม่ได้ซีอ่ะตัวอ่ะครูเราป่วยတော့ยังมุล่ะไม่รู้เตียวกว่า1000เนี่ยကျန်တဲ့အချိန်တော့ဘယ်လောက်ယူလဲမသိခင်ဗျာဒီကျွန်တော်ကားနဲ့ပေါ့နော်တောင်တကားနဲ့တက်လာပြီးတော့မှတစင်ဒီနားမှာရက်ပေးရဲ့ကေဘယ်နေရာမှာစီးစင်းတဲ့သူကနေခဲ့မစီးဥစုတက်လိုက်သွားလို့ရတာပေါ့အဲ့ဒါကိုအခုစီးမယ်ဆိုပြီးနေခဲ့ရတယောက်1000နဲ့ကဲစီးရဆမလေးတဲရလိုက်တာစီးရတော့အတွေ့အကြုံရပါပေါ့နော်ဒါပဲမှာပဲရောက်ပြီပေါ်ရောက်နေသူကအဲ့လိုခဏလူလူပဲဝင်သွားမှာဝင်သွားပြီးတော့အောက်ဆင်းလိုက်ရောမယ်ဟောကသူတကားလာပုတ်ပေးလေးဟာနေကေဘယ်ပေါ်ကနေနေရာရှူတော်တော်လေးလာချိန်နဲ့ရောက်ရလေဥဇော်ဟိနဲ့မင်္ဂလာပါမင်္ဂလာအန်တီပြာနဲ့ပါမင်္ဂလာပါဗျာသူတို့နဲ့တစ်ဖက်ဥဘောကြီးကိုကျွန်တော်တောင်ပေါ်ရောက်လာပြီနော်တောင်ပေါ်နေမြန်အပြူတော်တော်ဟုတ်ပါဗျာဥဇော်ကဟိုမှာခြေချင်းဟာနေမှာပါအေးအိုးဘတ်ဥဇော်ဒီတော့ကဟုတ်ကဲ့ဒီကဘယ်ကောလဲဒါတောင်တက်လဲဖြူကတော်မိုက်ရှယ်ပဲမိုက်တယ်ဒီလိုမိုက်ဒီနားလေးချက်ဒီနားလေးချက်ဥဇော်ဒီဘက်အာအဲဒီကပူလာနော်ဒိန်မော်ရောက်သွားတယ်လို့ပဲဗျာမလေးကဲရောက်ပါပြီရှေ့မှာဆက်ပုံမီတယ်ကဲရောက်ပါအာတော့စပေါ်ရရှက်စစ်ရဲစစ်ရဲစစ်ဒီကောင်ဒီကောင်ရောက်ပါပြီခင်ဗျာတောင်းနေတန်းရောက်သွားပဲသွားပြီနော်ရှင်တို့ဖွဲ့ရဒီကားနဲ့ဆိုတော့တို့ရတဲ့သမီးရဲ့ရွှေရောင်းရဲ့မင်္ဂလာပါตุ๊ดตุ๊ดเลยมิงลาบาตุ๊ดตุ๊ดเลยอยู่เลยฉิซิยาเลยฉิซิยาเลยฉิซิยาเลยตุ๊ดตุ๊ดเยไอ้ใจชื่อยောက်ละไงล่ะแกโอสุไลคีถั่วลาบาบีเปียวเสียคีเซินเลยบาตองตะแลนตะชาวเอาเราซีไซน์นี่แกอุซอเฮ้ยเสร็จเปล่าแกลาลิพ่อเอาถั่วเหมือนแหละไปว่ามาอย่าอันนี้ปะไปมาแล้วอ๋อไม่ตายเอาถั่วเนี่ยดีมาแล้วเล็บสั่งปิสิใส่เนี่ยเอาแชร์ป้อเลยดีมาเราดีโหลนี่เลิกเสียดีโหลเวเจินเนี่ยล่ะด้วยเตี่ยวตะลงเนี่ยมาเนี่ยတို့ပါရေပြည့်ဖက်ရှင်ချင်းတော့မယ်တာကျူးဖက်ရှင်အေးမသိသေးဘူးဘူကတော့များတယ်12လပိုင်းဆိုတော့ဒီနေ့ညရောဒီပေါ်မှာ
ใจทิวจนอกุนนี่แหละเกใจทิวพี่เอาพูเหมี่ยวจาบองเค้าเหมียดีป่ะดีเซมาซุยแม่อพอมานี่แหละเกเอาปูเลยตลอดปูเลยไม่เอวอะกูจนอทําไมเนี่ยตัวซ่ามาวะเนาะยินดีเนาะบ่าเตยละเราไอ้พวกมาเว้ยเตยละเตยละကျွန်တော်ထမင်းသားစားမှာဖြစ်ပါတယ်ခင်ဗျာဒီမှာဇင်းနေတော့မှာလာနေနေလို့အများကြီးပဲဟုတ်ဆယ်မီဟုတ်ကဲ့အဲတပတ်တွေအများကြီးပဲနေလေဆိုလဲကိုပြည့်စီခဲတရာဟုတ်နေလေဆိုကိုပြည့်စီခဲတရာဒီဘက်ကတော့ကျွန်တော်အစင်းအောင်ဒေါက်ရှောက်ထမင်းဆိုင်တန်းနေပြီမင်းစားမယ်ကျွန်တော်ကဒီမှာရွှေအိုးကြီးဆိုတဲ့ဆိုင်မှာဘဝစား6000ပဲဘဝစားမှာခင်ဗျာကျွန်တော်ကဒီမှာ work lease နဲ့စားမယ်မာရုနဲ့တော့လာလေခေကုန်းစင်းပြေဘုနဲ့ကတကူကတော်တော်စင်းပြေရနော်အေးဟုတ်ကဲ့ဘယ်လိုလဲဟုတ်ကဲ့ညနေလေဒီမှာပဲလာစားမယ်နော်ဟုတ်ပြီဟမ်ကျန်တယ်ကောအရှမ်းကောင်တိုက်တီယိုဖျားအနိကဘူးမျိုးဒါအာရုဒနာဓမ္မနာဓမ္မဥစ္စတိသုတိယာနိနိအာရဒနာနိဒသနာဓမ္မပတိတာအာရဒနာညနေခင်းဖျားတက်ဖို့မှာဗောနော်ညနေခင်းဖြူးကြည့်ရင်လည်းနေဝင်လာနေဝင်စည်းစားလာမကြည့်လိုက်အောင်နေရောက်ဝင်သွားနောက်ကြနေတော့မူကဘောမှာလို့လို့ဟုတ်ဒီမှာရွှေကဲကြည့်ရနေရရွှေကဲမောင်းတော့မောင်းဝိုင်းနော်ဘောဗမာကေဗာဒီနားလေးရဗျူးပဲဒီများရှယ်ဒါကဲဆိုတော့ဟိုဟာကျွန်တော်ရမ်းကြီးတော့မချမ်းဘူးဒါပေမဲ့အေးတက်လေးတော့ဝင်လာတယ်ဒီနေ့စောင်းကတိတ်မအေးဘူးအေးမယ်ထင်တယ်ညာဘက်ဆိုရင်တော့တော်လေးအေးမယ်ထင်တယ်ချစ်စရာလေးလားဟုတ်အမှုကောင်ကလည်းပါလားအမောဝဲပဲဘူးလို့ဆိုတာဆက်လာတယ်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 ဘုံပေါင်းတော့ဟိုကောင်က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 ဒီဘက်ပို့ပြီးတော့ဟွာဖြစ်တယ်ပေါ်ဈေးရန်ရှောက်ခင်ဗျာထမဲစားစင်းရဲ့ကျွန်တော်လက်ဆောင်ပစ္စည်းဝယ်မယ်ပါနော်ကဲညနေခင်လူကဒီမှာတော့အပြည့်ပဲအတက်စင်းတော့ကျွန်တော်ဈေးရန်ဈေးရန်ဈေးရန်လာအဲဒီလိုမျိုးအုပ်လိုက်လားအုပ်လိုက်ဒီမှာကလေးတွေရောလူကြီးတွေရောအဲ့လားတွုတ်လို့တွဲလဲတွေကဲပြောစရာတော့ကောင်းပါတယ်ကျွန်တော်ဟလားမိသားစုနဲ့သွားရခီးလေးဆိုတော့ဒါတူကြတော့စတိုင်မလိုင်ရအပြည့်အာကျွမ်းလက်ကြည့်ပါဟိုင်းဟိုင်းမာပါဥတော်ပါဟုတ်ကဲ့ဥတော်ပါမင်္ဂလာပါအဲဖတ်ဆရာကတော့မိုက်ပဲဟုတ်ကဲ့စားပါလားစားပါပါဆရာအရွေးတို့သားဖပါမင်္ဂလာပါသမီးမင်္ဂလာပါဟိုမှာရွေးရဲ့ဖေကစတန်မိုက်တယ်မိုက်တယ်ကွာရွေးတော့ပြောပါကလေးနေဆိုလို့ရှိရင်12ရောက်အဖွဲပါနော်ဒါကျွန်တော်အဖွဲတယ်အများကြီးပဲမိုက်တယ်ကြော်သွားပါကြော်သွားပါကြော်သွားပါ
哦哇，等等，呀，别别，哎，快呢！你来咋来修？人家来咋来修？伊嘛啥话没？知道啦？我啥草头呢？他妈的没黑！我啥草头呢？知道了，十里咋呢？啥没？怎么样？你妈青黑吧没？那不一样呀！那不一多些吧？青毛牛吧没？白虎吧没？那不老虎啊？地上。哎，很棒嘛！喏，这种很棒嘛。哎，阿叔啥比较少？没，今朝会要订嘛吧？会要会说。红来接来呗。第一段，第六没有没打进来，都要不要再搞嘛嘞？再提我了，来吧。哎，你看嘛，第二。嗯。白炸了，白炸了，没有错。这个没有这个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 有嗯这个呀，哎，你的，给，我啥草草呢？给，啊，这这个味道。那边干嘛来呢？我给他把那包啥来的？李伟，多少条？不拿回来？等会，阿弟哟，拿回来。阿弟哇，库马啥啥，格里追你路。哎，这他妈的嘛，啥比得少呢？臭喵，不拿回来？臭喵，臭喵，真话，臭喵。给。妈的，格里追人，真话，格里追路追老了。没咋路了，没咋，格里呢？格里追了。嗯，格里干嘛？我老没追了，我老烧了。哈哈哈！哎呀！哈哈哈！听说你不来，你来干啥？打理也打理，习惯了的。打理也不老嘞。打理嘞，打理也。哎呀！到底啊吧，小说写的啦，哎，这车票了吗？对，电视嘛，为什么呀？你原来所有那姑娘们可得照顾了呢。修什么呢？对不对？对不对？修什么呢？买的瓜，没有你爱了。给。OK OK。
ခုကြိုက်တီရောကနေပြောပါเนาะရွှေနဂါစီးပြောပြန်มาခင်ဗျာကျွန်တော်အသွားပြန်လဲရွှေနဂါပေါ့เนาะကျွန်တော်ဟိုတလောဝေဆောင်သွားတာရောချောင်းသာသွားတာရောရွှေနဂါပဲစီးပါတယ်ကျွန်တော်အော်အဲ့ဒီကွာကျွန်တော်အပြန်နှမရွှေနဂါလမ်းကျော်တင့်တဲ့ဖရားတွေကြားဘူးပို့ပြီးတာပေါ့เนาะအဲ့ဒါဟိုကွာအချိန်ဆုံးထိုင်တော့မဟုတ်ရွှေကွာတော့ပြန်ပြောသွားပြီးတော့ပါပါခင်ဗျာအဲ့ကွာအော်ဒီလိုကားလေးရောစီးတာအဲ့ဒါအသက်ဆင်းရောတထောင်နဲ့လက်မဖြတ်ကတော့မော်တစ်စက်တရအောင်နော်ဒီမှာတော့သူနားကျင်မိနစ်30ပြီးပါလေကားအရစီရသူကခဏလေးပဲကားလေးကအတော်ပြည့်မှတစ်ဆောင်ဆိုအမြင်အရညာတော်ကြီးကဘာအမြင်ဆုံးပေါ့နော်အစီဆုံးအဲ့တော့ဘုရားယူပွားတော့မြေကြီးအထဲကနေလဲသွားဖူးလို့ရရှေ့တက်တက်သွားဖူးอ่ะကွာအကြီးဆုံးထိုင်တော့ဘုရားယူပွားတော့မြေကြီးဟိုကြီးပဲညာတော့တော်တော်မြင့်ရှုခဲအထိကမှာလဲတော်လှအော်ဒီဘက်ကနေလည်းတက်လို့ရနော်သူကဒီဘက်ကနေလည်းတက်လို့ရနားမဟုတ်နဲ့ရဲ့အဲ့အလေကလည်းထောင်းအောင်မယ်ဒီကလည်းထောင်းအောင်ဒီရောရဲ့အောက်မှာလည်းဒီလိုမျိုးဖူးလို့ရကွာအကြည်ဆုံးထိုင်တော်မူဗုဒ္ဓမြတ်စွာဘုရားကြီးတိကန်ကြီးရှီအောင်မှာသုံးစုတော်ကွာမြတ်စွာထိုင်တော်မူဒါကတော့မဟာဘောဓိပုံပေါ့ဈေးတော်ပုံတူနော်ဒီမှာဒီမှာကိုပြေဆောက်လို့နော်အခုထပ်ပြောကျွန်တော်ကြိုက်ပေါ်လို့မှတ်ရှင်တော့ဖရားကိုဖူဖို့ထပ်ပြောကားပို့ပေးတာဗောနော်ကြိုက်ပေါ်လို့မှတ်ရှင်တော့ဖရားကိုတော့ပို့မယ်ဒီမှာကျွန်တော်ကတော့အခုကြိုက်တီရောကနေပြောပါတော့ရွှေနဂါစီးပြောပြန်ပါမှာခင်ဗျာကျွန်တော်အသွားပြန်လဲရွှေနဂါပဲပေါ့နော်ကျွန်တော်ဟိုတလောဝေဆောင်သွားတာရောချောင်းသာသွားတာရောရွှေနဂါပဲစီးပါတယ်ကျွန်တော်ကတော့စီးရတာအဆင်ပြေတဲ့အတွက်ကြောင့်လို့ပေါ့နော်ဟောတကယ်လို့ဒီဘက်တွေကိုသွားမယ်ဆိုလို့ရှိရင်တော့ရွှေနဂါရဲ့ဒီပေလေးမှာဆက်သွယ်ပြီးတော့မေးမြန်းနိုင်ပါခင်ဗျာအဲ့လက်မှတ်စည်းနှုံးလေးတွေနဲ့ကျွန်တော်ခီးစဉ်အချိန်လေးတွေကိုမေးမြန်းလို့ရပါခင်ဗျာအားလုံးပဲကျေးဇူးများကြီးတင်ပါတယ်နောက်နေ့မှာလည်းကျွန်တော်ဘယ်ရောက်သွားမယ်ပါစားဆက်မြောက်ကြည့်ရှုအားကြောင့်ခင်ဗျာကြည့်ရှုအားပေးကြရောက်ချင်းတယ်လို့ကျေးဇူးများကြီးတင်ပါတယ်နောက်နေ့မှာပြန်လည်းဆက်တော့ပါခင်ဗျာအားလုံးပဲ Bye-bye.